သက်24နှစ်အရွယ်တရုတ်ကျောင်းသူယင်းယင်းချမ်းပျောက်ဆုံးမှုနဲ့ပတ်သက်ပြီး Illinois တရားသူကြီးကတန်တရားရှိသူကိုအမှုအတွက်ရုံးတင်မစစ်ဆေးမီအကျဉ်းချတာပေါ်အမိန့်ပေးခဲ့ပါတယ်။ဒီမှုနဲ့ပတ်သက်ပြီးယင်းယင်းချမ်းရဲ့တငယ်ချင်းတက္ကသိုလ်ကျောင်းသားတွေကတရားမျှတမှုရှိဖို့အတွက်ဆန္ဒပြမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ကျန်ဟာတက္ကသိုလ်ကိုရောက်ပြီးရဲတပ်ဘက်အကြဇွန်လ9ရက်နေ့မှာကျောင်းမပြောင်းဆုံးသွားခဲ့တာဖြစ်ပြီးသူမတည်ဆုံးသွားပြီလို့ရဲတွေကယုံကြည်နေခဲ့ပါတယ်။တန်တရားရှိသူအသက်28နှစ်အရွယ် Brent Christensen ကိုပြန်ပေးဆွဲမှုနဲ့ရဲကဖမ်းဆီးခဲ့တယ်လို့သိရပါတယ်။တန်တရားရှိသူ Christensen ရဲ့ဖုန်းထဲမှာစိတ်ကူးယဉ်ပြန်ပေးဆွဲမှုနဲ့ပြန်ပေးဆွဲအစီအစဉ်ပါတဲ့ website တွေကိုကြည့်ရှုထားတာကိုတွေ့ရတယ်လို့သိရပါတယ်။ American တက္ကသိုလ်တွေထဲမှာ Illinois တက္ကသိုလ်ဟာတရုတ်ကျောင်းသားတွေအများဆုံးတက်ရောက်တဲ့ကျောင်းဖြစ်တယ်လို့သိရကြောင်းကို Writer သတင်းမှာဖော်ပြထားပါတယ်။ကျွန်မသိဆိုအောင်ပါ။